ဟုတ်ကဲ့ digital စားပိတ်ကပါကျွန်တော်တင်ပြပေးမှာ Yeti Run ဆိုတဲ့အလေးပြောပြပေးမှာဖြစ်တယ်ဒီကောင်လေးကကျွန်တော်ပြစ်ထားနေငွေဝင်တာဖြစ်ပါတယ်ကျွန်တော်ဒီဖုန်းတစ်လုံးပို့ရှိရင်ဒီကောင်လေးကိုဝင်ပြီးရင်ကျွန်တော်ဒီပြစ်ထားလိုက်ရုံနဲ့ကျွန်တော်တရက်ကိုဝင်ငွေရှာလို့ရမှာဖြစ်ပါတယ်လုံးဝဒီကောင်လေးဆင်ပြေလို့ကျွန်တော် sharing လုပ်ပေးခြင်းဖြစ်ပါတယ်ဒီကောင်လေးသုံးမယ်ဆိုရင် UFVPN လေးခံပြီးတောင်းမှာဖြစ်တယ် Play Store မှာ UFVPN လေးခံပြီးတောင်းလို့ဆဲမှာဖြစ်တယ်ကျွန်တော်ဒီအပေါ်တောင်းမှာဆိုရင်အပေါ်က point ဖြစ်ပါတယ်အောက်ကတော့ကျွန်တော်ရမယ်ဒီငွေဖြစ်ပါတယ်ဗျာနော်အဲဆိုရင်ကျွန်တော်တစ်ချက်ကြည့်ရအောင်ဒီဘက်ကလူပုံလေးကတော့ကျွန်တော်ဒါ refer ချတဲ့ link မှာဒီကနေ invite လုပ်လို့ရပါတယ်တကယ်လို့ invite မလုပ်ဘဲနဲ့ဒီထဲငွေထုတ်ခြင်းလဲကျွန်တော်တန်းဝင်မှာဖြစ်ပါတယ်ဒီမှာဆိုရင်တော့ကျွန်တော်ဒီတောင်ဆုံးကိုပဲနှိပ်မယ်ဗျာနော်ဒီဘက်တောင်ဆုံးကကျွန်တော် earning ဆိုတာကျွန်တော် withdraw ဖြစ်ပါတယ်ဒီ withdraw မှာကျွန်တော်တစ်ချက်ကြည့်မယ်ကျွန်တော်အကောင့်လေးကို follow လုပ်ခဲ့လိုက်เนาะကျွန်တော်ဒီကောင်ငွေထုတ်နည်းကိုလည်းသင်ပေးပါမယ် follow လုပ်ထားတဲ့လူကိုကျွန်တော်ဒီ9000ပြည့်သွားပြီဆိုတော့ကျွန်တော် 5k ပြည့်ပြီဆိုတော့ကျွန်တော်9ယောက်ကိုမဲပေါက်ပြီးတော့မှဖြစ်တယ် PayPal Bank account verify ကောက်ကိုဒီမှာဆိုရင်တော့ကျွန်တော် minus ပါမယ် too many ပါမယ် pay ပါမယ် PayPal ပါမယ်ဗျာနော်နည်းနည်းလေးကနေစထုတ်လို့ရလုံးဝအဆင်ပြေပါတယ်ဒါဆိုကျွန်တော်စလိုက်ရအောင် step ကိုနှိပ်မယ်step ကိုနှိပ်ပြီးဆိုတာခဏလောက်စောင့်ပြီးတိုင်းเนาะကျွန်တော်ကြောင်ညာလေးတက်လာရင်ခဏစောင့်ပြီးလိုက်ပါဒီလိုမျိုးကြာလာရင်ကျွန်တော်အပေါ်မှာဆိုရင် level 1ရှိတယ်ဒီအောက်မှာဆိုရင်တော့ဒါ minute လေးသွားနေတွေ့ရပါမယ်အလဲမှာဆိုရင်တော့ကျွန်တော်ဒီလက်ရှိကျွန်တော်ရမယ်တက်မဲ့ coin မောက်ဖြစ်ပါတယ်ဒီဘက်တောင်းကကျွန်တော်အေးတဲ့ရာခိုင်နှုန်းဖြစ်ပါတယ်เนาะဒါကိုကျွန်တော်ပြစ်ထားလိုက်တာပါပြစ်ထားလိုက်တဲ့2မိနစ်တွင်းမှာကျွန်တော်ရတဲ့ငွေကအပေါ်မှာမြင်ရမှာပါเนาะlevel 1အောက်ကကျွန်တော်ရလိုက်တဲ့ငွေဖြစ်ပါတယ်